ပါမစ်ကိုတို့အနေနဲ့အမှတ်တီရောဒီနေ့တင်ဖလက်နဲ့တွေ့တဲ့ပွဲမှာအကောင်းဆုံးဆော့ပြီးတော့ပြန်ပြီးတော့အနိုင်ရရှိသွားအောင်ဒါကျွန်တော်ဆွဲဆောင်သွားနိုင်မလားဆိုတော့ထပ်ပြီးချီးရပါမယ်အဲ့တော့ the first ban တကူကိုတော့ join လို့ထပ်ပြီးတော့ပိတ်ပြီးလိုက်တယ်နော်ဆိုတော့ join ရမနေရလဲပိတ်တယ်အဒီနေ့မှလဲထပ်မှန်ပြီးတော့ပိတ်ထားတဲ့ဟီးရိုးတကောင်အနေနဲ့ထပ်ပြီးတော့ရှိနေခဲ့ပြီပဲနော် ကဲနောက်ထပ်ကျွန်တော်ဒီ from is the angelite တစ်ထည့်အောင်မလားမသိဘူးဒါမှမဟုတ်ဒီဒါမို့ဒီ from is မဲ့သေးတာကျွန်တော်ဒီမဲ့သေးတာအကိုင်းအဲ့လိုတွဲလုံးနေရလဲကြန့်ရှိနေသေးတယ်ဗျာဒါခုနကကျွန်တော်ပွဲစီမှာဆိုလို့ရှိရင်လဲ crowd control တွေဒါတော်တော်များများကျွန်တော်ပြန်ထည့်ပြီးသွားတော့ဒါသူတို့အနေနဲ့ဒီတစ်ဖက်ကဒီကြီးနဲ့ဖြီးသွားတဲ့ဒါ plane sign တွေလဲရှိနေသေးတယ်ဆိုတော့စတော့ကြည့်ရပါအောင်မယ်ကျွန်တော်များသောအားဖြင့်ကတော့ကျွန်တော်ဘီဂျီဘက်မှာတော့အဲ့လိုမျိုးဒီ crowd control တွေနဲ့ sorry အားလိုက်ကိန်းပိုင်းမှာလောကဂရက်ဆစ်ဆော့ပြီးတော့စနိုးဘောသွားပြီးသွားတာရှိတယ်ဒါအရာတွေထုတ်လိုက်ထုတ်တာရှိတာဆိုတော့လေခုဖိုးဘီယားကတော့ဘန်လိုက်တယ်ဖိုးဘီယားဘန်နေပုံနဲ့ရဆိုရင်ကျွန်တော်ဘုံမှာတားမလို့ရှိရင်ကျွန်တော်နိုလန်တို့တီကျွန်တော်ရွေးချယ်လို့ရတယ်ဒါအရာတွေတော့ဖြစ်လာလိမ့်မယ်ပေါ့နော် နော်လန်တို့ဖရာမစ်တို့နဲ့ထပ်ပြီးတော့ထွေးဦးမလားအဲ့တော့ထပ်ပြီးတော့ထရိတ်နိုင်မယ်ဆိုရင်လည်းပဲကျွန်တော်တို့အနေနဲ့ထပ်ပြီးတော့ရမယ်တွဲလုံးမိရတယ်အများကြီးရှိနေတာဖြစ်တဲ့အတွက်ကြောင့်မလို့ဆက်ပြီးတော့ကြည့်ရမယ်ဒါပေမဲ့လို့စေမဲတီတာတကောင်တော့ထပ်ပြီးတော့ဘန်နီလစ်တဲမှာတော့ထည့်တာကြည့်ရတာဖက်စ်ပစ်ကိုသူတို့လိုချင်တဲ့နော်လန်ဖရာမစ်တကောင်ကောင်ကျွန်တော်တို့ယူပြီးသွား
ဒီဘက်မှာ flash နေတယ်ကျွန်တော်နောက်ထပ်ဘာတွေထပ်ပြီးရွေးချယ်သွားမလဲပဲကြည့်ရမယ်ဘန်ပြီးတော့ပေါ့နော်အော်မက်ဒီယာပြပန်ထားရဲ့အမဟိုးမှာမကွန်းနီဗီယာမက်ဒီယာဂျန်ကေတို့ဒီဘက်ကလည်းလုံးဝမပေးထားဘူးဗျာအဲ့တော့ဒီမှာအတင်းနေတော့နော်လန်လီတို့ပို့ပြီးကိုမန်ပေးတယ်ဘာလို့ဆိုတော့နီကိုနေနေလည်းပို့ပြီးတော့လှုပ်လှုပ်ရှားရှားနဲ့ဒေမေ့ဂျ်ပေးလို့ရဖြစ်တဲ့အတွက်ကြောင့်မို့ဂျန်နဲ့လေး
sorry, sing be about it. Oh, buddy. Guess Roger, Adam, Mia, M3 Maron, Roger, Gulina, I mean, the car Roger, ASB Lena, she up pointing in Malay, Elmu, Ruchinas, DR, and Mia, three, one of the Sansa Levaro, the Tom or the car Maros of Bruno, eh, the Flatina or BMU, Richard, Haro, Joe Diverma, Lina, Miao, I've been a draw from his debut, Richard, Leo, she, I may, a deed to call my Valentina, so she, Mamma, one of the mid, my face to face, the Yasu, she, Flatina, he draw from his Alima, to like you, Tangel, Luro, Jani, Badi. I'm going to go to the house. Alligator, the house. I'm going to go to the house.
ဒီကြောင့်ဒီကြောင့်ဒီအဲ့ဒီချက်တော့ရှိတယ်ဗျပြီးတော့နော်လန်တို့ဘာလို့လဲဒါဖန်နီကတည်းကနော်လန်တဲမိတ်တွေပါဘူးဖန်နီကပြန်ပြီးတော့ရှောင်ပြလို့ရရင်အနေထားရှိတယ်ဗျအဲ့တော့ဖန်နီတွက်ကတော့ဟဲတာတို့ဘာလို့ကတော့ဘလုံးဝမပန်းမဖြစ်ကိုလုံးဝပန်းပေးထားရပဲနော်အဲ့တော့ကျွန်တော်ဖန်နီနောက်ကတ်မဲ့ဖန်နီကိုနှောက်မဲ့ရူမတကောင်တော့ဒါကျွန်တော်ဘလင်းကိုပေါ့နော်ဘယ်လိုမျိုးဟီး
ဟိုဘက်မှာလူနေတွေကဆိုရင်တော့မက်တန်နီဂျန်နီတွေဟိုဘက်မှာလေအဲနောက်တော့အော်ဖလိန်နေတဲ့ဂျန်နီတွေရောဂျန်နီတွေရဲ့ခုလောတဲ့ကျွန်တော်မီနိုတောရီပါပြန်ပြီးတော့ပိတ်ထားပါသေးတယ်အဲ့ဖလက်ဘက်မှာရိုမာရီတော့ပါမလာသေးဘူးဗျာရိုမာရီရောကျွန်တော်ဒီတစ်ခေါက်မှာကျွန်တော်ဒီမီနိုတောရီကူဖရိုက်ပိတ်ထားဆိုတော့အဲ့ချစ်ရပွဲသေးမှာအော်နေပွဲတော့လို့မျိုးတိုင်ဂရီရဲ့ဘာထွက်တော်လေထွက်လာန
ကျွန်တော်တို့ကမရှိသေးဘူးဆိုတော့ကြာလေဒီလိုမျိုးဟီးတွေထုတ်မှလဲကာကြာတို့အဲချောင်တို့အဲအီဒစ်တို့အခုချိန်နေကြောက်တာလူနေတွေရဲ့နောက်တော့ဖလော်ရန်တွေပါလေလက်ထုတ်ချင်နေရဲ့ဆိုရင်ထထုတ်လို့တော့ရနေတယ်စတန်နေပါတော့ပါလေဘာနော်ဖလော်ရန်တော့ထုတ်မလားထုတ်ချင်နေဆိုတော့မြတ်မှာဟီးလာနှာကောင်ကြီးပြတ်သွားမှာဖလော်ရန်စတန်အဲပြီးရင်ဒီမှာဒီနာဖရာမစ်ဟမ်ဟီးမဲတကွင်းလုံးဟီးမှာနော်အဲ
ောက်လေးတော့ကောင်းတယ်နော်ကလောက်လေးဒါမှမဟုတ်လို့ရှိရင်ကာကြာဘေးထရစ်တွေပါလေဆွန်လို့ရပါသေးတယ်ဒီချိန်နေရအရှေ့ကပေါ်နေနေမှာလေသူတို့ကာကြာဒါနဲ့ငယ်ဒါအခက်ခဲလေးရှိခဲ့ဆိုပေမဲ့ကျွန်တော်ဒီတစ်ခေါက်မှာလေသူတို့ရဲ့ confidence တွေပြန်ပြီးရနိုင်တယ်ဗောနော်ဒီပွဲစဉ်မှာကာကြာဘူဘက်ကတော့ကျွန်တော်တို့မှာ trailer နဲ့ပြန်ပြီးရွေးချယ်ထားသေးတယ်ကာကြာ plan ကိုဟုတ်တယ်နော်ဘာလို့လဲဆိုတော့ဘက်က fan တွေကိုထိန်းမှတော့ရတယ်ခြောင်လဲကောင်းတယ်เนเน่ชิงเกดาร์กเนี่ยไอ้ตัวนี้ชิงไหลดาเอ้กลาวรูบี้มาตุนญีเนี่ยรูบี้เนี่ยไปเปลี่ยนพี่แล้วทิ้งมาครับดาแล้วก้าวมาดิบางทีก็ AOE นี่อันตรายป่าวะหมดนะพี่มาออฟฟันนี่ finest lap ดิไอ้เรามาเจอดิสติกเนี่ย legendary damage ดิจ้าให้มาเนาะเนเธอร์แลนด์เปลี่ยนพี่เสียดาดิเนาะพี่แล้วดินิโก้เนี่ย damage ดิมาดิเนาะ5กองลงมา damage ชื่อนี่เลยตัวก็ပြောรู้แล้วยะได้อาร์มาแล้วก้าวเนี่ยตองๆดีๆเนี่ยชื่อได้เปลี่ยนพี่แล้วฮีบิวก็ได้สเปเรียอันตรายไปだใบเม้ဒါပေမဲ့တို့တို့တတိထားမှာတခုကတစ်ဖက်ကဗလန်တီနာကိုတော့တတိထားရမယ်ဗလန်တီနာဒီကျွန်တော်တို့ရဲ့ offense တွေ finest lap တွေ damn immune အကုန်လုံးသူ့အနေနဲ့ပြန်ပြီးတော့အသုံးချလို့ရတာဖြစ်တဲ့အတွက်ကြောင့်မို့သူတို့ဘက်မှာရှိနေတဲ့ off lane freeze line နဲ့တော့အချိန်မရွေးကူမပေါင်းလို့ရပါတယ်နော် okay ဆိုတော့ကျွန်တော်ဗလန်တီနာအားလိုက်တစ်ချောင်းမှွေမဲ့အရာတခုရဲ့ကျွန်တော် fan ဒီအားလိုက် gang တွေရောတို့ဒီဘက်ကကျွန်တော်ရဲ့မြန်မာကူစားပြု PT နဲ့တတိထားမှာတော့ရမယ်ဒါပေမဲ့ကျွန်တော်ရဲ့ fibers of fight တွေမှာဆိုလို့ရှိရင်တော့ကျွန်တော်အများကြီးပို့ပြီးအားကောင်းတယ်ဘက်ကတော့ကျွန်တော်ချောင်းဝဲရွေးချယ်သွားတယ်ချောင်းဗလန်တီနာတွဲလုံးမှာကျွန်တော် fan ဒီနဲ့တွဲနိုင်ပါနော်single target aim နေကျွန်တော်ဒီချောင်းကန်တိုင်းပိုင်းမရှိတော့ဘူးဆိုရင်တော့ဒါသူတို့ဘက်ကပြန်ပြီးအတီးခံရနိုင်နေဗျာဟုတ်ကဲ့ Okay အဲ့တော့ဒီနောက်ဆုံး10 flash နေနေတော့ဒါနောက်ဆုံးချောင်းပစ်ကလေးတွေပါလေးတွေပြန်ပြီးထွက်လာရပေါ့နော် single target pick ကလေးတွေပါလေးနေအဲ့တော့ကျွန်တော်ဘက်ကတော့ AOE တော်တော်လေးများတယ်လို့တော့ပြောလို့ရရပေါ့ဒါပေမဲ့တစ်ဖက်ကလည်း Blackina တော့ဘာလို့ပြန်ပြီးပေးထားတဲ့အတိုင်းတစ်ခုမှာတော့ Okay ကျွန်တော် game number 1မှာတော့ဘာမစ်ကိုနေနဲ့ဘာဒီမဲ့ဆက်ပြီးတော့လောက်ပြနိုင်အောင်ပါလဲဆိုတော့ကျွန်တော်ရဲ့ casting lead နဲ့တူပဲဆက်လက်ပြီးတော့ in game မှာထပ်ပြီးတော့ကြီးလိုက်ရအောင်ဗျဟုတ်ပါတယ်ကျွန်တော် dropping pick အနေထားအရကျွန်တော် early to mid game potential တွေမှာကျွန်တော် 9.2 ထိတောင်ရှိရေဗျာကျွန်တော်ဒါတော့ data check လက်တွေရပေါ့နော်ကျွန်တော် early mid game လောက်ထိတော့ကျွန်တော်ရဲ့မြန်မာအသင်းဘက်မှာ drop pick ကပို့ပြီးတော့အားသာချက်တွေရှိနေတယ်နော်ကျွန်တော် damage buying တွေဘာတွေမှာလဲပို့ပြီးတော့အားသာချက်လေးရှိနေတယ်ဆိုတော့ကျွန်တော်ဒါတော့ drafting ကိုခံမှန်းပြီးတော့ပေါ့နော်ကျွန်တော်တို့ဒါနေချပြီးတော့ကြာပြထားတဲ့เนาะဆိုတော့အချက်လက်လေးပဲကော။အဲ့တော့ gain နဲ့မှာတော့ဒါအားလုံးရဲ့လှုပ်ဆောင်ချက်ကတော့ပို့ပြီးအရေးကြီးနေတာဖြစ်တဲ့အတွက်ကြောင့်မလို့ gain နဲ့မှာဘသူတွေကမြန်ပို့ပြီးတော့เนาะကျွန်တော်တို့ညီညီညွတ်ညွတ်နဲ့เนาะ spare တွေအကောင်းဆုံးပြန်ပြီးတော့အသုံးချပြီး strategy flow တွေ drafting တွေအကောင်းဆုံးဘယ်လိုမျိုးအသုံးချမလဲဆိုတော့ဆက်လက်ပြီးတော့ကြည့်လိုက်အောင်ဟုတ်ပါရဲ့အားလုံးပဲကျွန်တော် nano down နေပဲပြန်လေးကြိုဆိုလိုက်ပါရဲ့ကျွန်တော်ဒီခုပွဲစဉ်ကိုတော့တင်ဆက်ပေးသွားမှာကျွန်တော် SC14 နဲ့အတူပဲ caster kit တွေဖြစ်ပါရဲ့ဟုတ်ပါရဲ့ကျွန်တော် alligator shot လုံးမှာတော့ကျွန်တော်ခုနကဝါရှိမှာပြောသလိုပဲကျွန်တော် hades နဲ့ကျွန်တော်ဒီဘက်မှာ flatina တွဲလုံးကြီးကြည့်ရမယ်ဒါပေမဲ့နီကိုတီလည်းဒီဘက်မှာကျွန်တော်ဒီ fresh eye ဘိုင်းနဲ့ပြန်ထောက်လို့ရတာဆိုတော့ framis တွဲလုံးကြီးလည်းလှုပ်ဖြစ်လာနိုင်တယ် imperage နဲ့ထွက်လာတာဗျကျွန်တော် lina နဲ့ဒီတစ်ခေါက်မှာတော့ချီချီရမယ်အဲ့တော့ framis မင်းတို့ကလည်းဒါအကောင်းဆုံးပြန်ပြီးဆော့ပြခဲ့တယ်ဒီနေ့မှလည်းဆက်လက်ပြီးတော့သူ့ရဲ့ dead immune တွေနဲ့အကောင်းဆုံးဆော့ပြနိုင်မယ်လို့ထင်နေပြီဘလင်းကတော့မင်းရဲ့သူ့ရဲ့နည်းနည်းလေး miss ခဲ့တဲ့သူ့ရဲ့ ultimate spare တွေကိုဒီနေ့မှတော့အကောင်းဆုံးပြန်နေပြီးတော့သူ့အနေနဲ့ချပြနိုင်မယ်လို့ထင်တယ်ဒီပွဲတော့မြန်မာတင်းရဲ့မြန်မာတင်းဘက်မှာပေါ့နော်အားလီကင်းကတကယ်ကိုရှိနေတယ်လို့ပြောလို့ရတယ် ruby framis လို့ပြောအရင်မှပြီးတော့ damage ကောင်းတဲ့ hero တွေနောက်မှာ damage best damage အရင်များတဲ့ jungler nolan တကောင်ပါထပ်ပြီးရရှိတာဖြစ်တဲ့အတွက်ကြောင့်မလို့ starting 5တွေမှလည်းနိုင်နေအဲ့တော့ဒီချိန်မှာကျွန်တော်တို့တွေလှုပ်တင်တာဂိုးလင်းကိုရရင်ရတယ်လို့မျိုးတော်တော်လေးတွားပြီးတော့ပေါ့နော်ကျွန်တော်ဖိတိုင်းတော့အကောင်းဆုံးပဲဆိုတော့ဂိုးလင်းမှာကျွန်တော်စတစ်ကကျွန်တော်ဟိုဘက်ကဘရူနိုကျွန်တော်တင်မှာဘိုင်းတိတိဘိုင်းတွားပြီးတော့မရလို့မရအဲ့လိုရှိသူလို့တွေတော့တွားပြီးတော့ကြည့်နေဒါလို့စင်းနေတော့သူရတော်တော်ကိုင်းသွားပြီဗျခုနကတော့ station emblem တွေထဲမှာကျွန်တော်ဒီ awareness ရဲ့ကျွန်တော်
ability ye pa re jor pi wa re jor di common emblem ne twat la re so lo ba ba ni ni tu ni ne di mo na pi wa re naw ma jor di apo wave ne awin ne yo twa pye tu twa chaung pye twa yu lo ya re bo no movement speed tot tot le myan ne de ma ro pa re bya ta pye chi ya ma lo lo se mo ka fan ni ni ne ro yo ki ta kaung long ya ni ta kaung long pyan pi ti bo twat bo no emi chi chaung chaung ni re so yime yen chi ni ya tait ma la ni bya no a ro fan ni ya ro tu blue ba shi ni de tai na de khu ma hi lo kan wu chi me kan wu chi ma pye u so na pyan pi fan ya ma bya twa ro a li game ma da ba lo lo ya အဲ့လိုမျိုးအချိန်မှာကျွန်တော်မြန်မာတင်းနေနဲ့အားလေးကြီးမှာပေါ်လာတဲ့ target တွေဖန်ရင်းဘူးဘက်တွေထိုးတဲ့ jungle area တွေကတောင်းလျှောက် special ပေးထားနိုင်မယ်ဆိုရင်တော့တော်တော်လေးစင်ပြေတယ်ဗျ The Fanny the Terror Energy ဒါ base ဖြစ်တဲ့အတွက်ကြောင့်မို့လို့ power back ကတော့လုံအောင်လိုအပ်တယ်အဲ့ဒီအချိန်လေးတခုမှာကျွန်တော် target ပေါ်နေတဲ့ခွေအရာကိုခွင့်ကောင်းယူပြီးတော့ရင်တော့ဒီကိုလိုပါလို့ subtract လိုက်တာကိုကိုကောင်းမယ်ဒါပေမဲ့ဒီအချိန်မှာ power back ပြန်စားနေရအောင်လိုစဲဒီအကောင်းဆုံးကြည့်ပေးထားရင်နောက်မှာတော့ level 5တော့ရောက်နေဒီဖက်မှာလည်းကျွန်တော် power back စားပြီးတော့ရင်တော့နှစ်သိန်းလောက်ဒီ target 5ကိုတော့ကျွန်တော်စိုင်မာတော့မယ်ဗျ lean level 4ရှိနေတဲ့ carbon level 4ပါနော်အဲ့တော့တော့အဲဒီဘက်ကကျွန်တော်ဘလင်းတဲ့ level 4ဆက်ပြီးတော့ first star တွေယူဖို့တော့နှစ်ဖက်နှစ်သိန်းလုံးကတော့ကြီးရချိနေသေးတယ်ဒါပေမဲ့အရင်ကြီးမတင်ကြနေတဲ့အတိုင်းတာတစ်ခုမှာတော့ fan ကြီးကတော့သူ့ rap back ကိုပဲပြန်ပြီးတော့ထောက်ထားပေးတယ်ကွာနော်အဲ့ဒီမှာတော့မြန်မာသင်းနေတယ်ဗိမဲ့ဆက်ဆက်ပဲတော့ target ကိုပြန်ပြီးယူနေတဲ့အတိုင်းတာတစ်ခုမှာ retribution ပေးဖို့တော့ပဲကျန်တော့အတိုင်းတာတစ်ခုမှာနောက်ပြီး retribution ဆက်ရလိုက်တယ်ဗျာနေတယ်လည်းချက်ချက်စီထားပေးကြမှာ offense တွေချက်ချက်ကျန်နေသေးတာ fan ပြန်ဝင်ဖို့တော့ဒူးသားတယ်ဆိုပြီးမဲ့ဘလင်းတဲ့ကောင်တော့စပြီးကြားတယ်ဗျဒီကို damage တွေတောက်ချက်ပြန်ပေးထားတယ် damage နည်းနည်းလေးလိုအပ်ချက်တွေရှိနေပါသေးတယ်တောက်ချက် test တွေထက်ပြလိုက်ထားပေးကြမှာကာဘိုတောက်ချက် damage တွေထက်ပြပေးနိုင်ဦးမလားတကောင်လုံးရမှာတော့ရမယ်နော်ယူကီတော့မရခဲ့ဘူးဗျာနော်ဘက်ကဗလက်တီနာလေးကတော့ပြန်တော့လွတ်သွားပါတယ်တော့တွေးကတ်ကျော်လုံးဝဇီးကတ်လေးနဲ့လွတ်သွားရပဲပြောရမယ်ဒါပေမဲ့ first flag ကိုတော့ကျွန်တော် team flash တင်ရလိုက်တယ်ဆိုရင်ကျွန်တော်တို့ဒီ first star တွေကိုတော့ find sign ထားတာအောက်မှာတော့ကျွန်တော် blade injury တွေပါခွဲပြီးတော့ပဲကျွန်တော် wave ကိုတော့မြေမြန်ဆန်ဆန်ရှင်းထားတယ်ပေါ့နော်ဆိုတော့ data ကျွန်တော်ရလိုက်တဲ့အချိန်ဒီတခုမှာ network ကတော့ကျွန်တော်တိတ်တော့မကွာအောင်နဲ့တင်းလုံးနေတယ်ဘာလို့လဲဆိုတော့ game နဲ့ပြန်ပြီးတော့ trade ထားရတာဆိုတော့လေတကယ်များလားကျွန်တော်ခုနကတကောင်လောက်တာပြန်ရမလဲမယ်ဆိုရင်တော့ကျွန်တော်တော်တော်လေးအဆင်ပြေသွားလိမ့်မယ်ကဟုတ်တယ်ဒါပေမဲ့ data တွေပြန်ပြီးရထားတဲ့ find အတိုင်းတာတခုမှာတော့တချို့တော့ဘူးပိုင်းဆိုင်ရာလေးခုရှိပိုင်းဆိုင်ရာလေးနောက်တဲ့ lane တွေပါလေပြန်ပြီး gain တဲ့ခါလေး pressure ပေးတဲ့ခါကျရင်ပို့ပြီးတော့အဆင်ပြေလာမယ်လို့ထင်တယ်အောက်မှာတော့ stick ကတော့ stick ဖြစ်နေတော့မယ်လို့တော့ပြောလို့တော့ရတယ်ပုံမှန်တိုင်းဆိုရင်တော့ကျွန်တော်တို့ဒီလိုမျိုး bind တက်တယ်မှာဆိုရင်ဒီ Bruno ရုပ်သွားပြီးထိမှုတော့ကမလွယ်ဘူးဒါပေမဲ့ဒီအချိန်မှာသူ့ network က Bruno နဲ့အပြိုင်လုံးဝပြန်ပြီးရှိနေခဲ့တယ်အဲ့ဒါတကယ်ကောင်းနေဗျတခုခုတော့ game မှာတော့ရမယ် plane လဲအောက်ကိုရောက်လာပြီကျွန်တော်တို့ဒါ Lina လေးရောက်လာပြီဆိုတော့ဒါပေမဲ့တစ်ဖက်ကလည်းနားလေဒီအနောက်ကိုပဲပြန်ဆုပ်ပြီးတော့ save ဆော့နေရဗျသူတို့ဘက်မှာလည်းကျွန်တော်တို့ဒီ aggressive ဆော့ရင်ဆော့လို့ရတယ်ကျွန်တော် Fanny ဒီလေးတော့သွားခဲ့ပြီ KB အတိုင်းမှာသွားလို့လို့တော့ရတယ်ခုတော့လည်းကျွန်တော် enemy က one shot ပို့လို့ဂျိုးလာပြီဖိန်ဆုံးနဲ့နောက်ကိုတော့ပြန်ပြီးတော့ပေါ်ပဲကြားထဲမှာဒီတစ်ခေါက်ကတော့မရတော့ဘူးဗျကျွန်တော် Nico နေနဲ့စတင်ပြီးတော့ပဲ KB ရရှိသွားခဲ့ပါပြီနီကိုဂျန်ဂယ်လာတကောင် damage အရင်များနေတဲ့အတိုင်းတူမှာ UK ထိရလိုက်တာတော်တော်လေးကိုကောင်းနေပဲเนาะအဲ့ဒီတစ်ဖက်ကလည်းဒါကျွန်တော်တို့ဒီ Fanny Jungle အနေနဲ့ပေါ့နော် UK ကောင်ရထားတဲ့အနေထားမှာနီကိုလေးရတယ်နဲ့အဲ့တော့ item လေးတွေကတော့သူ့ထွက်ကိုတော့ထွက်တာဒါပေမဲ့နီကိုကတော့ဒီ happy seat ကိုအရင်ဆုံးတော့ထွက်သွားတာနော်ဒီထောက်မှာသူလေးတဲ့ ignition နဲ့ထွက်လာတဲ့အချိန်မှာကျွန်တော် blue wave trigger တကောင်ရလိုက်တာတော့တန်တော့တန်ပါတယ်ကျွန်တော်နောက်ချိန်ထွက်လာမယ်ကျွန်တော် target fight တွေမှာပြန်ပြီးတော့ကြည့်ရမယ်ဘလို့ပြန်ပြီးတော့ win လိုက်ပြန်ယူတိုင်းပါ blue နဲ့ကောင်းလို့ထိမိတာ hades က win လို့မရဘူးဗျာအနောက်ကိုပဲပြန်ပြီးတော့ forward သွားတယ်ဒီချိန်မှာ bg နဲ့အကုန်လုံးလိုက်ပြီးတော့တီးလို့ရတဲ့အချိန်ဒီတစ်ခုမှာတော့ဆက်ပြီးတော့လိုက်ပြီးတော့ကြိုးစားနေလို့စီအကောင်းဆုံးတော့ကျွန်တော်ရက်တက်အောင်တော့ထိန်းနိုင်ပါသေးတယ် number fan ညီတွေတော့အိမ်ပြန်ကလေးဆက်ဆဲမှာတော့ stick ကိုရအောင်တက်ဖို့တက်ကြိုးစားခဲ့တယ်ဆိုပြီးမဲ့သူကိုယ်တိုင်းပဲသူတော်တော်လေးကိုင်းသွားတယ်ဗျာအဲ့နောက်မှာနောက်တဲ့ target ကိုထပ်ပြီးပေးရကန်ဒီရေမှာ oh retribution ပြန်တော့ပေါက်သွားသေးရဲ့ဗျာအဲ့နောက်မှာ data landing ထပ်ပြီးကိုရှိမထိန်းရတော့ damage ကပါမလောင်အဲ့နောက်မှာ fan ညီဆိုပြန်ပြီးပေးထားတဲ့ဂျိုင်းမှာကားဖို့တကောင်ပြန်ပြီးပေးရတော့မလုံးဝမနီကိုနေနဲ့တော့ fan ညီပြန်ပြီးသမတော့ oh fan ညီပြန်ပါသွားတယ်ဗျာအဲ့နောက်မှာတော့တစ်ဖက်က bruno ထပ်ပြီးတော့ရလိုက်ပါဗျာအဲ့နောက်မှာ nico ထပ်ပြီးလိုက်လာမယ်ဆိုတော့၆တကောင်ကထိရအောင်မယ်ဒီ damage တစ်ချက်စာ go pencil တမုတ်တိုင်းနဲ့ပဲ lina ဒီပတ်တယ်မှာတော့ devil key ကိုတော့ပြန်ပြီးတော့သိမ်းပိုက်သွားနိုင်ခဲ့ပြီဖြစ်ပါတယ် purify on ထားပေးမယ်ဒီတစ်ခေတ်မှာတော့ through wave တွေပါရောပြန်ပြီးတော့ control ရပါတော့မယ်ကျွန်တော် burmese ကိုအနေနဲ့ကျွန်တော် k တွေအများကြီးကိုကျွန်တော်ပိုင်ဆိုင်သွားတာပဲဖြစ်ပါတယ်ကျွန်တော် hades အနေနဲ့ through win လာတာတွေကောင်းနေဆိုပေမဲ့ play ရဲ့ထိမ်းပြီးတာရဲ့အရာကြီးကတော့ဒီတစ်ခေါက်ပတ်တယ်မှာတော့လုံးဝကျွန်တော် akia ကျသွားပြီပဲပြောရမယ်ဗျာကျွန်တော်အဲ့အတွက်ကြောင့်မို့ကျွန်တော်ရဲ့ jungler နှကောင်ကြားရဲ့မှာ 3.5k တစ်ဖက်မှာ 2.9k ပဲရှိသေးတယ်နောက်ပိုင်းမှာ900ကျော်လောက်တော့ကွာဟမှုတွေရှိနေခဲ့ပါပြီအောက်မှာလည်းเนาะကျွန်တော်ရှိနေခဲ့တဲ့ဒါ sorry ဒီအပေါ်မှာရှိနေခဲ့တဲ့ဒီ stick နေနေရလဲနောက်ထပ်เนาะ enemy ရဲ့ဒီ mass man တဲ့ပေါ့เนาะ200လောက်တော့เนาะကျွန်တော်နေနေနောက်ဝက်လေးတာနေအောင်တော့သူ့အနေနဲ့တောက်လျှောက်လုံနေခဲ့ပြီးတော့ jungle မှာတော့တစ်ဖက်ကเนาะကျွန်တော်တို့ဒီ fanny တက်ပို့ပြီးတော့เนาะကျွန်တော် network clean မှာတော့ဒီ nico ကပူတာနေခဲ့ဗျာเนาะ4.4 လောက်ပေါ့နော်400-500လောက်ပေါ့ဘာနေလေးအဲ့ဒါတာရလေနော်အိုင်းနဲ့အစလေးဒီပါလေပြန်ပြီးတော့တီးလို့တော့ရဟုတ်တယ်ကျွန်တော်တို့မှာ team flash နေတဲ့သူရုံးခဲ့နေရအဓိကဗတင် initiating လုပ်လို့မရတာပဲ initiating လုပ်လာလို့ရှိရင်လေကျွန်တော်တို့ဒီတစ်ဖက်မှာ lean နဲ့ nether ram ရှိမယ်ကျွန်တော် p1 blink ထိန်းပြီးတာနေတယ်သူတို့တိုးရတိုက်ရခက်ခဲနေရဗျာအကယ်၍များကျွန်တော် hades ခုနကောင်ကလို့ဝင်လာခဲ့လို့ကျွန်တော်တို့ဒါခုနကောင်ကလို့ထပ်ထိန်းသွားရမယ်ဆိုလို့ရှိရင် hero k ချရှုံးနေများပါရင်ခုလို့ offer ထပ်ပြီးထိန်းတာ2 man
Now Maro Nico Piamio Pietro Pinali, Edmi a Penalty Zone, and now go with Tatoni Arabia, Eroma Pide Fritz at Tatomi Dinamaro, no one do HP, to Trizla Piamio Forbat to Awabi. Or a blame spare in anyway. Now, one of your best damage, no one for the Chinese, a dinner to tomorrow. Your team flash don't need a Matheo Pimmy, but they sign Yara. Totoro, Piambio, Kakani, you know. Oh, Dime DJ Ma, team flashback, Tower in Mapia, Dira, that's the thing to call a little bit. Yeah, station, and Yero Miare, not to church him, Yatomi Mila Mesu, you know. Time station, my pure final shiny, the Arrow, the one Milo Miao. Again, the Lamasu and Dina Janshini, then our poor Tommy Media, it is damn you, Piatuarewa. เออตะเกียวก้องมาเก๋บิออฟแฟนนี่นอกมาเนาะนอกแท้นอกแท้นี้กวยเบสแดเมจจ่ายมาเวทับพี่รอเวอนิเมะจังเกอสงทับพี่ไล่เวนี่เวอะชิงมารงก็รอตูนี่เนี่ยดาลงอแกงก้องพี่รอบ่เนาะวีดีวีชิงนี่ว่าอ้าก้องพี่รอตาเตยไปเปลี่ยนยากเลยสุบิเมดีนอกซ้อบ่เลยตัดตาเตมารอนอกซ้อตัดตาเนี่ยดิฮิวฮิวว่าตูทับพี่รอไปไล่ยาเวดาเมจเราเอามารอเฟิร์สตาร์ว่าตะลงรอเปลี่ยนพี่ช่วยกันไล่ยาเวเนาะวอลีเนงเกอรอตูเปลี่ยนชาตัวหน่
နဲ့ပြန်ရှင်လို့ရှိရင်တော်တော်လေးနိုင်နေတဲ့နေရာမှာပါရဲလို့ပြောလို့ရမယ် stage စီလဲကျွန်တော် golden step ပြီးသွားပြီဒီမောနာ golden step ဆိုရင်ကျွန်တော် live ပြီးဖြင်းနေလို့ရပြီအဲ့တော့ blazing jewel ဝင်ခွဲမယ်ဆိုရင်တော့မှကျွန်တော် back line မှာတော့တေးချသတိထားမှတော့ရအောင်မယ်ဗျ team flashback ကတော့ဟုတ်ပါရဲ့နော်အဲ့တော့ပြီးတော့ဒီ fanny နေနဲ့ lina ရဲ့တဲ့မှာ goal တောင်မှမကြုံနိုင်သေးဘူးဆိုတော့ fanny ကတော့ item တော်တော်လေးလိုအပ်နေပါသေးတယ်နော်အဲ့တော့ဒီသူတို့ဘက်ကဒီချောင်းရဲ့ဂျီကွန်ဒိုတွေကလည်းဘတင်မှာတိတ်ပြီးတော့မမြင်ရသေးဘူးလို့ fanny စုံကလည်းနောက်ကိုပဲပြင်ပြင်ပြထောင်းနေရတယ်ဗျနော်အဓိကတော့ကျွန်တော်ရဲ့ဒီ early game ဒီ traffic ကတော်တော်လေးအားတာပြီးတော့ best damage အရင်များနေတယ်ဆိုတဲ့အတိုင်းတူမှာသူတို့လုံးဝဘတင်မဆိုင်ဘူးဆိုင်လို့လည်းမရဘူးဒီချိန်ဒီမှာကျွန်တော်လွန်ဆဲစ်တို့ဘာလို့ပြန်ဖမ်းပြီးမှမရမှာတော့ဖမ်းလို့ရှင့်လေကျွန်တော် stage တို့ဘာလို့တော့ဖမ်းဖို့လည်းမလွယ်ဘူး pure fine နေဆိုတော့လေအောက်မှာလည်းကျွန်တော်တလိမ့်ပြီးတလိမ့်ကျွန်တော်ထက်ချိုးမှာပဲ second turn round ဘာရောက်ဖို့အတွက်ကတော့များတယ်လာပြီးတော့ကာမယ်ဆိုလို့ရှင့်လေ၄កောင်က၄កောင်လောက်တိရှိရဆိုတော့ကြသွားနိုင်တယ်ဗောနော်အရင်ကပြန်ပြီးတော့ပြန်ပြီးတော့ထိအင်းညာနေရ penalty တော့အနောက်ကိုပြန် form ဝင်မယ်ဒီတစ်ခေါက်ကတော့လွတ်ပါမလားမလွတ်ဘူးတော့ဒီချိန်ဒီမှာတော့ perfect ရဲ့ turn round နေပါဝင်ပြေးသွားတော့လွတ်တော့လွတ်သွားပါသေးတယ်သူ flare ကတော့၃လိုင်းရတယ်ဗောနော်အဲ့တော့ sorry အောက်မှာဒီ second tower ယူထားတယ်လို့လေကျွန်တော်အပေါ်မှာလေတပတ်ကဘလူးနိုတော့နောက်တဲ့ second တလုံးတော့ပြန်ပြီးတော့ပေးလိုက်ရတယ်ဗျနော်အဲ့တော့မြန်မာရဗလတီနောက်ကိုတော့တောက်ထလိုက်လာတယ်ဆိုပေမဲ့ spare လေးတွေနည်းနည်းလေးနော်ကျွန်တော်တို့မရှိနေဘူးเนาะကျွန်တော်ထိမှုတော့နည်းနည်းလေးခက်ခဲနေတဲ့အတိုင်းအတာတစ်ခုမှတော့မရလိုက်ဘူးဗျာเนาะဗလန်တီနာလေးတို့တော့ဒီချိန်မှာကောက်တားနိုင်လဲမယ်ဆိုတော့တော့ကောင်းသွားမှာကျွန်တော်တစ်ခါမှမသေးသေးဘူးလေဟုတ်တယ်ကျွန်တော်တို့ဒီချိန်မှာတာနေရဆိုပေမဲ့တစ်ဖက်ကကျွန်တော်ဒီ lane face တွေပြန်ချောင်းနေတဲ့ dance တွေတော့အနေငယ်တော့ပြန်ခံနေရတယ်ဗျာ second turn ဒီဘက်ပြန်ချိုးခံနေရတယ်ဗောနော်တကယ်တော့အဲ့အရာကြီးကဘာပြန်ပြီးတော့ control နိုင်မယ်ကျွန်တော်တစ်ဖက်မှာရှိရဲ့ဒီ map တစ်ခုလုံးသွားပြီးဝင်နိုင်ခဲ့မယ်ဆိုရင်တော့ family တွေဘက်ပိတ်နိုင်ခဲ့မယ်ဆိုရင်ဒီပွဲစီကကျွန်တော်တို့ဒါစောစီအဆုံးတက်သွားလို့တော့ရတယ်မကြာခင်ချိန်တွင်းမှာတော့ကျွန်တော် neutral objective တစ်ခုဖြစ်တဲ့ကျွန်တော် fast law ဒီပေါ်လာတော့မှာပဲဖြစ်ပါတယ်ဟုတ်ပါရဲ့နောက်ဆုံးနော်7 minute နော်ရောက်ခန်ဒီဆက်ဆဲမှာတော့ fast lock ပေါ်လာတော့ပါမယ်အဲ့ fast lock ဥရာမြန်မာတင်းနေနေတာပိုင်ဆိုင်သွားမယ်ဘာမီဂိုးနေနေတာထက်ပြီးတော့ပိုင်ဆိုင်သွားမယ်ဆိုရင်တော့ကျော်ရီ now a different ကတကယ်ကိုကောင်းသွားမှာ 4k နီးပါးလောက်တော့ပြည်သွားမယ်လို့တော့ထင်နေပြီဒါပေမဲ့ဒီ lock မလာခင်လေးမှာ lock ပတ်တယ်မဆိုင်ခင်လေးမှာတော့ hugi by p တော့မရအောင်ဒါပေမဲ့တစ်ပတ်က fan ရဲ့ lane ចောင်းချက်ကြီးကလည်းတော်တော်ရုံများနေဆိုပြီးအပေါ်မှာ second တလုံးကိုပြန်ပြီးတော့ dead ဟိုနော်ကျွန်တော်ချိုးပြီးနေခဲ့တာဗျာ aa information ကိုတိကျရသွားတယ်ကျွန်တော် team flash နဲ့ lock မြင်မဲ့စတဲ့မဲ့ယူနေခဲ့ပြီ lock တော့သူပြေးကက်မှာလေတော့ lock တော့မြင်မဲ့ပြန်ပြီးပေးလိုက် finest left တွေထပ်ပြီးထိန်းထားပြီးပါလေဒါပေမဲ့ damage ကတနေ့လေးလွှဲချက်ရှိနေတဲ့အတိုင်းအတာတစ်ခုမှာတော့ပြန်ပြီးတော့ပဲဘာမစ်ဂိုးဒီနဲ့ထပ်ပြီးတော့ပဲဒီလော့ပေးလိုက်ရပြီဟျူကီရောမရလိုက်ဘူးပြဒါပေမဲ့လေကျွန်တော်ထရီဇာတကောင်တော့ကြင်ရှိနေခဲ့တဲ့တိုင်းတာတခုမှတော့ထရီဇာနောက်ကိုတော့ထလိုက်လာနေပြီဖန်နီဆုံးထရီဇာပြန်ပေးထားတယ်ဒါပေမဲ့၃ကောင်တကောင်ဆိုတော့သူမလို့မတော့ပြန်ပေးလို့ရမှာလို့မဟုတ်ဘူးပြဒါပေမဲ့အက်ဒမီကသူပြန်ပြီးတက်နေတဲ့အချိန်ဒီမှာတော့သူ့သွားပြီးကေးလို့မရသေးဘူးတကယ်ကြီးဒီတိုင်းပဲလွတ်ပေးလိုက်ရတော့မှာက what အမကောင်တော့ကောင်တော့ပြန်ပြီးတော့ line နေပါသေးတယ်တက်ချိန်ပါရောရှိနေသေး finance လက်ကလည်းလွဲသွားပြီဆိုတော့ဒီတက်ပို့ပြီးတော့ line နေခဲ့မယ်ဆိုရင်တစ်ဖက်မှာရှိတဲ့ backup damage တွေကျခံရနိုင်တယ်ဘာတကယ်ရောပြန်ရလိုက်သေးတာဗျာကျွန်တော်အရင်နောက်မှရှိရဲကျွန်တော်အယ်ဒမီယာကိုဟုတ်တယ်ဗျာနော်အဲ့တော့ hugi လည်းမရလိုက်ဘူးလော်လည်းပြန်ပြီးတော့ပေးလိုက်ရတဲ့အတိုင်းတာတစ်ခုမှတော့ barmis go သူအားလေးကိမှတာနေခဲ့တဲ့ no web တွေကတော့တဖြည်းဖြည်းတော့ပြန်တော့ချတာခဲ့ပြီ hugi တာနေရမှန်တယ်အဲဒီ drone shape မှာ objective တွေချိုးတော့ tower တွေရခဲ့တာမှန်တယ်ဒါပေမဲ့ဒီလိုမျိုး fast low ယူပြန်ပြီးတော့ပေးလိုက်ရတော့အဲ့အားလေးကိမှတာသွားတဲ့အချက်တွေကိုပြန်ပြီးတော့ enemy ကိုပြန်ပေးလိုက်ရတယ်လို့ပဲဗျာကျွန်တော်တကယ်တော့ကျွန်တော်အဲ့လောကတော့ကျွန်တော်ဒီ BG နေနဲ့ 5 versus 5 ဆိုင်အောင်မှကျွန်တော်တို့နေအများကြီးသွားပြီးတာလိမ့်မယ်ပေါ့နော်ဒါပေမဲ့တစ်ဖက်မှာကျွန်တော်ပြန်ပြီးတော့ family spirit ပြန်ပြီးရှာနိုင်သွားပါပြီဒီတစ်ခါမှလို့ဆက်ပြန်ပြီးထိငံနေရရပြအမေရှမ်မူရီပိုင်းနဲ့ immune tie နဲ့ပဲကျွန်တော်ဒီတစ်ခေါက်ကတော့ကျွန်တော် BG ကတော့ဒီတစ်ဖက်မှာရှိနေလော့တွေကျွန်တော် minion wave တွေတော့အကောင်းဆုံးကာနေခဲ့ပါပြီအဲ့တော့ Barmy score မတည့်မဲ့ထားတဲ့အချိန်လေးမှာ fast law လေးကိုပြန်ပြီးတော့ play လိုက်ရရင်လည်းဒီ fast law တော့သူအကောင်းဆုံးတော့ပြန်ပြီးတော့ defend ထားပါလိမ့်မယ်။ဒါပေမဲ့ oh I'm a fanny all fanny ပြန်ပါတော့ damage ဒီ jam I'm a show
show up here, no show up here, man. Me show up here, man. Yeah, right. Tap me, you find a slap, tap your tail, I know. Mateo, so we did how to tail up here. The guy who tail up here, show up here. Okay, did the car go? Just three zlani, no, me like you, no. Just did the car go? I mean, the car, no, just tap tap here. I tell you, yeah, cool, right? Biji, no, just tap here, tap me, so no, yeah. I mean, minion wave, the just wave management, right? Tap me, no, low yeah, man. Me now, by my just no, no, tell you, so I love pila, yeah, it's him. I know, right? Just delay, just right. Just delay, man. I love yeah, she like, no. Dia pun beli orang ni, dia memang beli orang jemput jual dia. Jadi lusias dekat orang ini ada, pihak itu jadi nak pihak formal jual ni. Jadi pemain ini wujud wujud jadi game mah make up first down round lor. Jadi biji ini ada pain sangat awak biji di kau mah lor. Dia beli damage jual mah beli kau tu defend biji ini beli make up first awak tiada halu beli now that. Betul itu cool. Tapi lo pihak ini ni gua cium ni ale. Kau kau ni dah nak cium mah mami wena ni tu lor. Tak ada kamera tu dah nak cium ni gua kucing ni mien dia. No cium ni mah Bruno baru wena ni macam tak kau kau mah mah. Nah, macam jual cawan ini, kau nong cawan ini baik sepedai. Dia tu rumah Beijing lah, bapa bapa rumah Beijing lah. Abang mesin, jual fan ini ni, dia ni jual dah wave dia baik, bapian sian lu jamau. Nong, roh di bapa, kau nong lagi buru lalu lalu ni aja. Roh bapa kau jual macam yang aku mian awal itu ni, cuma ni gua pasai nong aku mian aja. Roh fan ini kau bapa mesin yo. Okay, mesin ni kau ni aja, nong. Jadi tu fan ini belum mesin tu aja, dia mana? Nong, jadi di lady baik sian lah, roh baik itu tu, sian kau awal ini aja, nong. Roh fan ini belum baku, roh di cima tawasah sah lah, roh kau nong. Macam ni pola roh me. Low ah, teman biro. Farmis gua baca memang sesuai ni lah. Tapi tuan ni game esui. Di game way, anai boleh dekai biji tapi tuan ni mori. Okay, so jauh wave dia ar piano sini. Dah me, jauh fan ni, jauh blue wave sini. Jadi ni mori tu wave manusia ar piano cium. Ibu konsi tomu drive ura low ni aja. When low me ya ubo, na when lagi beli apa tapi biro masuk tu ciao cini aja. Oh ma, heidi sini. Ayah ayah tu kura tuawi kamera jam aja. Mau mega lagi piya ma ubo no. What? Mega lagi pelangi piya ni me. Mega lagi pelangi opi la ya. Fan ni, no jauh lain. Since dia tak tahu itu jenis ni, ni ramai sih. Dalam apa tu, beluba macam ni, no. Beluba dah tiada apa macam ni, no. Tu lain since dia tak tahu mian atau mian macam, no. Kalau di nama format tu biar betul, biar biar sayang macam ni. Jadi kenal orang macam ni ni dia, fan ni dia beluba macam ni. Kuwe lalu ya mah, wave management ni jadi lain face tua cawul ya mah, no. Jadi kali jadi macam itu macam itu mah, lalu tuan ya kuah, mega tu lain pila ya, biar. Apa yang jadi London ni apa ni mah? Jadi nengi lo, jadi dapat PG ni ni tu jadi macam apa macam, pi dom ni, no. Okay. Low lah, PM juga masih tuaga busu ini. Nampak defend yang iya ni, yang miao ni mana? Eh, nama orang ke? Jauh, alu orang apa macam ini? Pawai ni bro. Sedih. Alu pi tuaga le. Jauh stage ni ni lo, jauh cawa ke? Ibu cipa ni, jauh di sini malu main jam ini dia lo, mesin ni lo, biar. Jauh team flash ni ni, jauh di kau ye dekku tungca ni bapam lah. Jauh PM juga cipa, mepu besar fine, no. Low orang jauh tu itu walau kalau kain atau kain ni biar. Wenchan orang mah tung wen li, wenchan mah tua dia lah pada tu. Jauhnya surprise tu, mesti lah ulu tu tian orang di nebia. Kau baca alat information ni tu, ni dah tu cemeh. Jauh information yang tu, emak baru nu, mesti live. Jauh offline ni balik, tian biar biasa hari tu, tanya tu, offline mah tung hari. Tian mah konsi ni live biar cila dah, mana tian orang mah jaga tu. Di kalau stick tian biar tua lau, no farmis go. Tahu cakap tu tian biar sah bini balik nebia. Enam mah low, kau baca tian biar tua ni bini tu ni sebiar pira pira, jai mah lina flicker, damn you, kau tu tian biar pira balik. Enam mah stick tian biar jauh lari, jai mah damn you. Tapi opi lu jangan bi, Nico. Tahu tak demi bi udah cula, jom hobo ke hidup ini lor. Lone do, alo kamu macam mana bi lor? Sunter tua ke bi ane bi? Team Flash ni ni lor, jor dekai opu kau ni jor di timing ni jor performance ni opi tani ni lu bi jor repi awam bi, jor PG ni ni lor. Alik ini mah jor di kena awal lu mula terfight di tani kene suwi mete kene jor di lane face di cawne fight ni jor mesi tapi lalu tua ke yar now fight ni mah. Amat itu liriannya, tiada pelajar ajar ya, tetapi yang nyawar eh. Okay, so team flag gula, so show terlalu jauh, kan? No, team flag le dekau ni dah ada kunci le, so lawan mesti nala ide cini mah, leh dia wenar fan ni lencing jadi jai mah, ni mah dia lawan biar jua mah cini, biar tani le cini mah, lencing biar pelajar paini mah, tetapi semua eh, kan? No, oh, hiuki bah tapi oh kau kan le ajar, nampak lawan tapi oh pelajar le sudah tanya ada kumar di law defend buat garo. Biji ni ni orang tato biasanya mau jarum ya. Memeh, jauh di dekau garu. Don eh team flash kat terlalu mah. Atau kerja jauh di lop deh mah. Mian lalu jah. Stage di le tu ye pom eh. Tapi yoga lalu lalu sih mono. Jauh di mel le itu awi sih ni pai mah. Jauh Hades ni. Tadi saya tiga tahun yo kebe kat terlalu ka. Atau kerja instant piade. Jauh kerja piade tuan ya.
တော့ဘာပဲနေနေကျွန်တော်တို့ဒီအချိန်တွေမှာကျွန်တော်တို့ရဲ့မြန်မာကိုစားအယူဖြစ်တဲ့ BG ကိုတော့ထပ်ပြီးတော့အပေးနေရအောင်ပါပဲပေါ့နော်ဟုတ်ပါတယ်ကဲအဲ့တော့နော်ကျွန်တော် early game မှာတောက်ချက်တာခဲ့တယ်ဆိုပေမဲ့ enemy ရဲ့လဲခွက်တွေလောက်ခွက်တွေကြားထဲမှာတော့ lot တွေတစ်ချိန်နှစ်ချိန်ပြန်ပြီးတော့ပေးထားတဲ့တိုင်းတာတစ်ခုမှာတော့အကောင်းဆက် defend ပြီးတော့ပဲပေါ့နော်ဒီပွဲကိုဆက်လက်ပြီးတော့ကျုံးနိုင်အောင်မယ်လို့တော့ကျွန်တော်ယုံကြည်နေပါတယ်ကျွန်တော်ဘက်မှာ damage ကတော့ရှိတယ်ပဲနော်ဒါပေမဲ့တဖြည်းဖြည်းနဲ့ကျွန်တော် Nolan damage ထွက်လာတော့မှန်တယ်ဒါပေမဲ့တဖြည်းဖြည်းတစ်ဖက်ကကျွန်တော်ဒီ trade ดลาดิดิจอวาเลนทีน่าดิแฟนนี่တို့အရင်အားတလာတယ်ဆိုရဲအနေဒါတို့ကနော်အန်ဝင်ပြီးတော့ပြန်မထွက်လာမှာဒီလို့လေအကောင်းဆုံး defensive တွေနဲ့တူဆက်လက်ပြီးတော့ပြနိုင်ရုံပဲလို့ထင်ပါတယ်ဟုတ်ပါတယ်ကျွန်တော်တို့ဒီတစ်ခေါက်15မိနစ်ဆိုရဲအချိန်တခုကိုရောက်ရှိသွားတဲ့အချိန်ဒီမှာတော့တစ်ဖက်မှာကျွန်တော်ဒါ Venice အနေနဲ့ကျွန်တော် item တွေရောတော်တော်လေးစုံနေပြီ item max သွားပြီလို့ပြောလို့ရတယ်ကျွန်တော် cloud ဒီလေ item တော့စုံဖို့အတွက်တစ်ခွက်ပဲကြံတော့တာอือฮึโอเคအဲ့တော့ဝင်ရှင်15မိနစ်နော်ထပ်ပြီးပေးထားရတဲ့ second low တော့ Burmese score ဘယ်လိုမျိုးအကောင်းဆုံးဆက်လက်ပြီးတော့ defend ပြမလဲဆိုတော့ထပ်ပြီးကြည့်ရပါမယ် Fanny ရဲ့ခုနလောကကအမှန်တိုင်းပြောရမယ်ဆိုလီနာနောက်ကိုတောင်မှလိုက်မလာနိုင်ဘူးဒါပေမဲ့ Fanny ရဲ့ရှင်းချက်တွေနော်ကျွန်တော်တို့ထပ်ပြီး Hugh Key ရချက်တွေကြားရဲမှာတော့သူကတော့တစ်ဖက်ကနီကိုနဲ့တောင်မှပြန်ပြီးတူညီသွားခဲ့ပြီအဲ့တော့ second low အကောင်းဆုံး Burmese score ထပ်ပြီးတာဝါတယ် defend အားရတယ်ဒါပေမဲ့နီကိုကတော့ထပ်ပြီးပိုင်းလာတယ်ဒါပေမဲ့နီကိုလင်းလင်းမြန်မြန်နဲ့ပဲပြန်ပြီးရှောင်ပြထားပါသေးတယ် stay တောက်၆ throw တာဒီ low you ပေါ့နော်အကောင်းဆုံးတော့ defend ထားပါသေးတယ်ဗျာ free wave တွေ free wave တွေပြတ်တက်လာတယ်ဆိုပေမဲ့ Burmese score ကြံရှိနေတဲ့ damage တွေနဲ့အကောင်းဆုံးဆက်လက်ပြီး defend ထားပါသေးတယ် mega တလိန်တော့မပေးရသေးဘူးဗျကျွန်တော်ဒီချိန်ဒီမှာတော့ဒါ mega 3 lane နဲ့မှာပါ2 lane ရောစနေပေးရတယ် stage ကြီး raw ပြီးသွားပြီအဲ့တော့ item တော့ max တော့ပြီဗျာ blink လဲကျွန်တော် immortality ပြီးသွားပြီဆိုတော့ကျွန်တော်အစင်းတော့ပြေပါတယ်ဒါပေမဲ့ဒီတစ်ခေါက် low နဲ့အတူကျွန်တော် mega 3 lane ထပ်ပေးရတဲ့ຢာကြီးကတကယ်ပြုတ်ဘူးတော့မကောင်းအောင်ဗျာဟိုဒီနေထားမှာကျွန်တော်အနေနဲ့အများကြီးလုံးလို့တော့ရတယ်ဒါပေမဲ့သူတို့ပြန်ဆိုင်မှုတော့လုံးနေတဲ့ပုံစံပဲဗျာဆိုတော့တစ်ဖက်မှာလဲကျွန်တော်ဒီ losses atomia တို့ပါတော့က atomia အနေနဲ့ insert ဖြတ်ဖို့နေငယ်ခက်ခဲတယ်မှာပါတယ်ခုလောက် open ပေးတိုင်းတယ်မှာအကုန်လုံး wide တီးဒီတစ်ခေါက်အစိုးကြီးပြတ်သွား atomia အနောက်ဘလို့စီဖြတ်ကန်ပေးတိုင်းမှာ fall blaze ဆိုတဲ့မှာ nano rain ပြန်ပြီးစေးပေးတိုင်း right time တော့ Venice ကိုသွားပြီးကြည့်တော့ဝေးချပွင့်လာတယ် Venice တွေထထောင်းသွားပြီဗျအဲ့တော့ကာဘိုကေးရသွားရင်တော့ဂျေးတချုံခဲထားသေးဆိုမဲ့အဲ့ဂျေးကိုပါရလိုက်ရင်တော့ကျွန်တော်နေအများကြီးပို့ပြီးတော့ကောင်းပါတယ်ဒါပေမဲ့ Hades ပြန်ပြီးတော့ဆွဲကုန်တိုင်းမဲ့ကာဘို double K ပါပိုင်ဆိုင်သွားရင်လည်းကျွန်တော် 3 man down တကူတော့ team flash ပေးတာပါဗျအေးချုံနေမှာလုံးဝစောင့်ပြီးတော့ရရင်ရတဲ့အချိန်လေးမှာတော့ရတဲ့ K လေးကိုတော့ရသလိုတော့ပြန်ပြီးတော့ယူပြသွားခဲ့ပါဗျအဲ့မှာ Burmese ကကြံရှိနေတဲ့3កောင် full damage တဲ့သူနောက်တော့ mega လေးကိုဆက်ပြယူဖို့တော့ကြည့်နေပြီဟိုမှာ2កောင်နဲ့ defend ဖို့တော့ကြံတော့ပါ4កောင်လောက်ဒီမှာဆက်ပြတက်လိုက်နေပဲဒီ game 1ကိုအဆုံးသတ်ဖို့တော့ကြိုးစားနေပြီ Fanny ပြန်ပြီးဝင်လာပြီဟိုဘက်မှာ Fanny လို့ခင်းဖို့တော့ trade ပြန်ပြီးရောက်လာတယ်တိုင်းတာတစ်ခုမှာတော့ရှေ့မရှိနေချောင်းတော့အဆုံးသတ်ပေးလိုက်ပြီဗျာ Hades ပြန်ပြီးတော့ cut လို့ပိုင်းဖို့တော့ဝင်လာခဲ့ဆိုပြီးမဲ့လေအချိန်ကြီးအရင်မလာတဲ့တိုင်းတာတစ်ခုမှာတော့ပြန်တော့ fall လိုက်ရပါပြီအဓိကလည်း response time နေရတစ်ဖက်မှာကျွန်တော် teammate တွေပြန်ထွက်လာရတော့မှကျွန်တော် BG နေနဲ့ကျွန်တော်တို့အချိန်ကြီးတော့မလုံးနေတော့ဘူးပြန်ပြီးတော့ forward သွားတယ်နောက်ချိန်ထွက်လာမယ်လို့ပဲသူတို့ပြန်ဆောင်းတော့မယ်ထင်တယ်ကျွန်တော်တို့ mega 3 lane ပေးထားတဲ့အနေထားမှာသူ team flash နေရလေသူပြန်ပြီးတော့သူတို့အချမ်းဖိုးလိုက်တော့မလုံရဲဘူးပြပြောရလို့ရှင်ဟောတော့ကျွန်တော်စီမှာ damage ကြီးအများကြီးရှိနေရဲ့ကျွန်တော် mega 3 lane ပြန်ပြီးပေးထားရတယ်အဲ့ဒီအချိန်မှာနောက်တတိယအချိန်မြောက်လော့ကြီးကလည်းဆက်လက်ပြီးတော့ပေါ်ထွက်လာခဲ့တဲ့အတိုင်းအတာတစ်ခုမှာတော့ဒီလော့တဖက် team flashback ကိုလုံးဝပေးလို့တော့မရတော့ဘူးဗျာအဲ့တော့ lane 3 lane ကိုခွာရှင်းမယ်ခွာရှင်းတဲ့ဂျားဘက်မှာဒီလော့မင်းမဲဆန်ဆန်နဲ့ပြန်ယူပြီးတော့ပဲဆိုချက်ချင်းပဲသုံးတက်လိုက်ရင်တော့အကောင်းဆုံးပဲလော့မင်းမဲဆန်ဆန်နဲ့ပဲသုံးတက်နေတဲ့အနေအထားတစ်ခုမှာဟိုဘက်ကဖန်ဒီအဝေးရောက်နေတယ်လော့တော့မင်းမဲဆန်ဆန်ပဲယူလိုက်ပြီဗျာနေသာလန်နေဂျားဘက်မှာနောက်ကိုပြန်ဘက်လိုက်ရင်တော့အကောင်းဆုံးပဲဗျာတော့ဘာလို့ဆိုတော့ lane 3တွေကျွန်တော်ထပ်ပြီးရှင်းရပါဦးမယ်ဒီလော့ရသွားရင်တော့မှတော့ BG အသေးအနေနဲ့ဒီလော့နဲ့တူတော့အများကြီးတော့ပြန်ပြီးတော့လုံးလို့ရတယ်ဒီက Hades အကေပဲကပ်လို့ပဲကျွန်တော်စောင့်အောင်ပါပဲဘာလို့ဆိုတော့ Lina ရော stage ကိုသွားပြီးမိမယ်ဆိုရင်ဒီခါနဲ့ instant ပြန်ပြီးတော့ပြတ်သွားနိုင်တယ်မှာကွန်စီတော့မသွားပြီးမိနေနီကိုပြန်ပြီးတော့ forward ထားပါသေး blink ကိုတော့ပြန်ပြီးဖမ်းဖို့ကြိုးလိုက်မှာဖြတ်တော့ကန်တော့ရယ်တစ်ဖက်မှာအကုန်လုံး wide ကိုကြိုးလိုက်မယ် immortal down wide ဒီချိန်မှာပြန်ဆိုင်လို့ရပြန်လီနာဝင်ပြီးတော့ကြိုးစားမယ် cut လို့ပိုင်းလိုက်တော့မှာ shadow ဆဲရတာအများကြီးပဲ war finals let it over never in ပြန်ပြီးစေးပေးတော့ air bomb damage တပေးဖို့ကြိုးလိုက်မယ်တစ်ဖက်မှာ wave type ကိုကြိုးစားရင်တော့မှာလီနာပြန်ပြီး down သွားရယ်နီကို immortal down ဖို့ down သွားပြန်ထားရင်တော့မှာတော့ပြန်ဖေးသွားရင်ပဲကျွန်တော်ဘက်က3 man down မှာ carbon ၄ကောင်ကြားထဲမှာယုံကဲ့နေရရင်တော့မှာ immortal down wide နေပဲဒီတစ်ကောင်မှာအကောင်းဆုံး play ကပြန်ပြီးတော့ထွက်လာတယ် finals တားရင်မှာတကယ်ကိုကောင်းတဲ့ကာဘိုပြန်လုံးပြသွားမယ်စတေးပြန်ပြီးတော့ပြလိုက်တယ်ဆိုပေမဲ့ပြန်တော့ကျသွားတယ်ဗျာအဲ့တော့လီနာတကောင်ဆက်လက်ပြီးတော့ကျန်ရှိနေတဲ့အတိုင်းနာတစ်ခုမှာတော့လော်ကြီးကတော့တီးတီးနဲ့ပဲအပေါ်တော့ပြေးတက်လာခဲ့ပြီလော်ကြီးနဲ့ပဲနောက်ဆုံးသတုံးကြီးကိုတန်းပြီးတော့ရိုက်နိုင်ပါလားတော့လော်တော့နော်ကျွန်တော်တို့ damage ကြီး6កောင်လုံးဒီချိန်မှာပေးလို့ရရင်တော့ပေးပလိုက်တယ်ဗျာနော်လော်ကြီးကမှငါတို့ item တွေယူလိုက်တော့ဒါပဲလေဒီလော်တော့နော်ကျွန်တော်တို့ကောင်နေပဲရှိနေတဲ့တိုင်းတာတစ်ခုမှာတော့เนาะလောနဲ့တူတော့ကျွန်တော်တို့ထိတ်ကိုတော့တာဝါနားလေးတော့တက်လာခွင့်တော့မရခဲ့ဘူးပြာเนาะတော်တော်ကြီးကိုကျွန်တော်တို့ရင်ခုန်မှုတော့ကောင်းတယ်ကျွန်တော်တို့တော်တော်လေးကိုစိတ်လုံရှားသွားတယ်ပေါ့เนาะတကယ်တော့ကျွန်တော်ဒီချိန်မှာကျွန်တော်တို့ဘက်ကဟီးရိုးချရှုံးနေတော့အနေငယ်တော့များသွားတယ်ဗျာအဲ့အတွက်ကြောင့်မို့ပဲကျွန်တော်ဒီလောတော့တစ်ဖက်မှာ team flash နေတယ်ဒီတိုင်းလေးပဲ defensive သွားပြီးတော့ပဲကျွန်တော်ဖြည့်ရှင်းထားပါသေးတယ်ကဲအ
ဒီဖလက်ရှ်နော်တော့တစ်ချိန်ပြန်ရထားရေဆိုပေမဲ့ဘာမစ်ကောတော့တို့တွေမအံ့နိုင်သေးဘူးပြန်နော်နောက်ဆုံးတတိယအချိန်မြောက်လုံပြန်ပြီးရရှိထားတဲ့ပီဂျီနေနဲ့တော့အန်နီမြေမဲကလေးနေဘာထက်ဆက်လက်ပြီးတော့ပိုင်ဆိုင်သွားတဲ့အခါမှာတော့ဒါနော်ကျွန်တော်နောက်ထပ်နောက်ထပ်သူတို့ဒါတင်ဖလက်ကိုပြန်ပြီးတော့ရီဖရက်လုပ်ဖို့အတွက်တော့နော်ကျွန်တော်တို့ရေ ကဲဝေဒီရောဖြစ်လို့နေပြီဗျာနော်ကဲကျွန်တော်ခုနကဝင်အင်းစင်ရီပလေးပြီးပါဆိုလို့ရှိရင်လေကောင်းဝင်နဲ့စတေ့ရှင်ရောက်ပေါင်းပြီးတော့ရအောင်တော့ကြည့်ဒီချိန်ဒီမှာအိုင်တန်ရောက်ဆုံနေလောက်ပြီးထင်ပါတယ်ဒီတိုင်းဆိုရင်တော့ကဲမေကတုံးလေးပေးထားတဲ့အတိုင်းအောင်မှာတော့မှအကောင်းဆုံးပုံစံမျိုးတွေနဲ့ဘာမစ်ကောအကောင်းဆုံးလေးလောက်ပြနေပါတယ်အဲ့တော့နော်ကျွန်တော်တို့ရေနောက်ထပ်နောက်တစ်ပ
များတယ်ဗျာနေသားလည်းပြင်းပြရှိတယ်မရှိဘူးပြလီနာပြင်းပြတောင်းသွားတယ်တိုင်းရတခုကချက်ချင်းပဲပြင်းပြဘတ်မတော့ရပါမယ်ဘလင်းတော်တော်လေးတော့တွေးကိုင်းသွားတယ်ဒါပေမဲ့ဒီနာကတော့အမှန်တမ်းပြောမယ်ဆိုရင် Frames ဖြစ်နေတဲ့အတွက်ကြောင့်မသွေးရဲ့ဒီ Remote Tight အရန်တော့မကြောက်ဘူးဗျာဒါပေမဲ့အဲ့ဒီ3ဝင်းလာရသွားမယ်ဆိုရင်တော့ပူပြီးတော့ဟို Remote Tight ပူမြန်တယ်ဗျာတစ်ဖက်ကကျွန်တော်အဲ့လိုမျိုးအကွက်တင်နေပဲကျွန်တော်ခဏလုံးနေခဲ့တာပါနော်ကျွန်တော်ဒီလိုဆဲတစ်ဖက်မှာ Enemy ကပြန်ကြည့်ပြီးတို့ Vision ထောက်ပြီးရရင် Stand ပြီးရနောက်မှာ Cable ကတ်လို့ဖိုင်ပြီးတကောင်းအင်တာဖြတ်ပြီးတယ်ပေါ့နော်အဲ့တော့အဲ့ချိန်နေတခုမှတော့ကျွန်တော်လီနာတော့မရှိနေဘူးဒီတစ်ခါကတော့ Focus of Fight တော့ကျွန်တော်ဖြစ်သွားတယ်ဒါပေမဲ့ကျွန်တော် BG အနေနဲ့တော့ကျွန်တော်သွားပြီးတော့ဒါ Map မှာနေရာတော့သွားယူရအောင်ပဲဗျာဒီကအဖန်ဒီဆုံးကြီးဗျာအဖန်ဒီဆုံးကြီးကတတော်ဆိုးနေတာတခါတခါတီးလိုက်3ရော4ရောဆိုကြတယ်အဲ့တော့ထပ်ပြီးလင်းဟိုကန်ကန်နားလေးဆိုပေမဲ့လင်းအကောင်းဆုံးပြန်ပြီး Final Set Open နေတယ်ပြန်ပြီးထိန်းနာပြီးပါသေးတယ်အဲ့ဒါမှ Nico Step မှာ Damage တွေကျန်ရှိနေသေးတယ်လော်နာကိုကတ်ဖို့တချိုးသားလေးဆိုပေမဲ့ Team Flash နေနေတော့အကောင်းဆုံးတော့ပြန်ပြီးတို့လည်း Defend ထားပါသေးတယ်တို့ဘက်မှာ Imported 3ရောဗျာ Imported 3ရောကြီးတော်တော်များတယ်ချောင်း Imported เนาะကျွန်တော် Tracer Imported နောက်မှာ Bruno ကလည်း Imported ရှိတယ်ဆိုတော့ကျွန်တော်ဖြည့်ရှင်းဖို့တော့ကတော်တော်လေးကိုခက်တော့ Kane နဲ့ Final Set ခင်းတော့ Kane နားလေးဆိုပေမဲ့နည်းနည်းတော့ပြန်တော့လွဲသွားခဲ့တယ်ဗျာအဲ့ဒါမှ4ချိန်မြောက်လော့ကို Burmese ကိုပြန်ရဖို့တချိုးသားနေရဆိုပေမဲ့ Mega 3လေးပေးထားတဲ့အတိုင်းအတာတစ်ခုမှကြတော့နည်းနည်းလေးတော့ပြန်ခက်ခဲနေတယ်ဗျာအဓိကလည်း Fanny မှာ Power Buff မရှိနေဘူးအဲ့အနေထားတစ်ခုမှကျွန်တော် Team Flash နေတဲ့ခေါင်းတိုးလို့တော့ရမှာတော့မဟုတ်ဘူးအဲ့ information တော့သိရင်တော့ကျွန်တော် BG နေနဲ့မင်းမဆန်လေးလှုပ်ဖို့တော့ကောင်းတယ်ဒါပေမဲ့ကျွန်တော်တို့ဒီ Mega 3လေးပေးထားတဲ့အတွက်ကြောင့်မို့တော့ကျွန်တော် Wave ပြန်ပြော Stage ကိုသွားပြီးကြီးတော့ကြီးကန်နေရဆိုပေမဲ့ဒီချိန်မှာအကောင်းဆုံးတော့ပြန်ပြီးထွက်လာနိုင်ပါသေးတယ် Stage เนาะနောက်ဆုံး Fanny ရဲ့ damage လေးကိုတော့ဖြေးပြီးတော့ခံလာနိုင်ခဲ့ပြီ2ကိုယ်တိုင်နဲ့ imported ရှိနေတယ်ဆိုတဲ့အတိုင်းအတာတစ်ခုမှတော့အရင်ကြီးတော့မလုပ်တော့မလုပ်ရင် Stage ဝင်တော့ထွက်တော့ပြတ်နေပြီဗျာနောက်ဆုံးက damage အများကြီးရှိနေပြီဆိုတော့သူပြတော့ပြနေပါပြီအဲ့တော့ဒီဘက်မှာကာဗွန်နေနေတော့လိန်ကိုပဲတောက်ရှက်ရှင်းရမယ်လီနာလည်းရှင်းလို့မရဘူးဆိုတော့လီနာရဲ့ dead aim မျိုးဒီနားမှာလူတယ်လီနာ stick ဘလင်းဘလောက်ဒီအကောင်းဆုံးပဲထပ်ပြီးတော့လုံပြနိုင်အောင်မှလည်းထပ်ပြီးတော့ပဲကြည့်ရပါဦးမယ်ကဲဆိုတော့ကျွန်တော်ဒီ long dance တဲ့အပိုင်းမှာတော့ကျွန်တော် fight with the fight ရှိနေဆိုပေမဲ့ကျွန်တော်ဒီအောက်မှာတော့ကျွန်တော်အားလုံးဒီအောက်ကိုသွားနေတာကျွန်တော်တို့ဆယ်ဝင်ဖို့ကြိုးစားရတယ်ဒါပေမဲ့ဒီဘက်မှာကျွန်တော် damage တွေကတော့ရှိနေသေးတယ်အဓိကတော့ hades ရဲ့ကျွန်တော် k ပဲ cut the load တစ်ခုတော့ coverage လုံးနိုင်ခဲ့မယ်ဆိုရင်တော့ပိုကောင်းတယ်အရန်ကြီးလည်းတိုးလို့မရဘူးဗျသူ့အနေနဲ့အဓိကဘလင်းကိုလည်းကျွန်တော်ကြောက်တဲ့ပုံစံမျိုးတော့ရှိတယ်ဝင်လာလို့ရှိရင်ကျွန်တော်ပြန်ပြီးဖြတ်ထားပေးလို့ရတယ်ပေါ့နော်stick panel ဆုံးမမိရင်တော့အကောင်းဆုံးပဲဗျာနော်ဒါပေမဲ့လေသူ့မှာလည်း battle space ကလည်း ready ရှိနေတယ်ဆိုတော့တိုင်းနာတစ်ခုမှာတော့ချောင်းရဲ့ G Quando တွေ panel ဆုံးတွေတို့အကောင်းဆုံးပြန်ပြီးတော့ရှောင်ရှားပြနိုင်မယ်လို့ထင်ပါတယ်ဒါပေမဲ့ mega 3လေးပေးထားတဲ့တိုင်းနာတစ်ခုမှာ lot လေးတစ်ချိန်ရောက်ပြန်ရထားလို့ဗျအဲ့တက်လို့တွေပါပဲတစ်ပေးထားမယ်ဆိုတော့ free way ကို defend ရတာတော်တော်လေးခိုင်းသွားမှာပါအဲ့တော့ကျွန်တော်အချိန်ကြီးကဒီနားမှာ dancing dancing နဲ့ပဲကျွန်တော်ဒီခုခုပြောင်းလဲတော့ဖြစ်မှာရောရမယ် stage 2တော်တော်ကိုင်းသွားတာနော်အဲ့နားမှာကျွန်တော်ဒီ shape damage တွေနဲ့အတူပဲအိမ်ပြန်ပြီး record တောင်းမလို့ရှိရင်လေကျွန်တော် jungle ရဲ့တကောင်းတကောင်းပြစ်ပြီးသွားရင်တော့သွေးတော့ပြန်တက်လာနိုင်ပါသေးရဲ့အချိန်ဆွဲဆွဲနဲ့ hades မှာ power path timing လေးကပြန်ပြီးရောက်ရှိလို့လာတယ် fast star မှာတော့ရရောမယ်ဗျာသူ့အနေနဲ့ဟုတ်တယ်အဲ့တော့ပတ်စားမှာလားဘတဲပဲလာပြီးကြည့်မှာလားเนาะကျွန်တော်တို့ကြည့်ရမှာနောက်ဆုံးကျွန်တော်တို့အနေနဲ့ဘိတ်ဘီဒီနေနေရလဲဘတဲကိုအရန်ကြီးဝင်ပြီးတော့ပြတ်မှာခေါင်းလို့ပြီးတော့ဝင်ပြီးကျုံလို့ကမရဘူးပြတ်တည်တာပေါ့တော့ဟိုဘက်မှာလဲ damage ကနည်းတာမို့ Bruno Valentina เนาะဒီ Trace လာအဲ့3ကောင်နည်းနေကိုကျွန်တော်တို့ကအဲ့3ကောင်ဖြည့်ရှင်းနေရတယ်တော်တော်လေးခက်နေရတယ်အဲ့တော့ fan ကြီးရဲ့ bad timing လေးပြန်ပြီးရောက်လာတဲ့အနေထားမှာတော့ loss လောက်ပါပြီ Okay ဆိုတော့ကျွန်တော်ဒီ loss တည်နှစ်သိန်းလုံးအတွက်အရန်ကိုရေးကြည့်ရ loss ဆာလို့ရှိရင် K နေဆိုရင်တော့ပုံမှန်လိမ့်မယ်ပြတ်23မိနစ်ကျော်မှာ response time နေအရန်ကိုများပါတယ်အဲ့တော့လုံးဝတကောင်လေးအစအမှားခံလို့မရအောင် immortality ရောဒီဘက်မှာ၄កောင်လောက်ទីရှိနေခဲ့တာပါအဲ့မှာជីကွန်တိုလေးတော့ဝင်လာခဲ့တယ်ဘန်နီတို့ပေးထားတယ်ဘန်နီတို့လုံးဝအမှားကြီးတော့ဖြစ်သွား offense two man တတိလိုက် play to damage တွေချက်ပါနေတာလည်းဝင်လာပြီ heady immort တချသွားတယ်ဒါပေမဲ့နေတာလည်းနဲ့ပြင်ပြီးစိတ်တယ်ဆိုတော့ number nico damage တွေပေးထားတယ်ဘယ်လိုနည်းနဲ့ဆက်ကြတယ် number heady တကောင်မှာတချသွားပြီ now တဲ့တကောင် bruno ကတချသွားတယ် four man down ပဲတကောင်တိုက်ရရင်နောက်တဲ့ five man down ပဲတကောင်
တရမှာလားဆိုတတရသွားလိုက်ပြီနောက်ဆုံးတော့တော့မှမယူဘဲနဲ့တခါလေဂိမ်းကိုအံ့ဖို့တော့ကတော့အချိန်ကြီးကောင်းနေခဲ့ပါပြီဘာလို့ဒီဘက်က rebound time နေလဲစက္ကန့်50 60တမိနစ်နီးပါးကြီးတောင်မှာဒါပေမဲ့ကျွန်တော်ဘက်မှာ wave တွေတက်လာလို့လိုအပ်နေသေးရဲ့ဗျာကျွန်တော် five man team out wide out တခုကိုရလိုက်တယ်အဲ့ဒီအချိန်နေတခုမှာကျွန်တော်ဒီ game 1ကိုအံ့ဖို့ကတော့ချို့အတိုင်းတာလေးတခုပဲလိုအပ်တယ်လိုအပ်ပါတော့တယ်ဗျာအချိန်လေးအနည်းငယ်ပဲလိုအပ်တော့တယ်ဆို free wave ပါလာပြီ free wave တွေတော့တက်လာပြီအဲ့တော့ကျွန်တော်တွေ wave တော့ရဲ့ game နဲ့မှာ1 9ပွဲကတော့ကျွန်တော်တို့ BG အနေနဲ့သူတို့ဖောဆောင်သွားနိုင်ခဲ့ပြီလို့ပဲပြောရတော့ပါမယ်ဗျ GG well play ပါတကယ် GG well play ပါ game number 1မှာတော့ပွဲချိန်24မိနစ်